โอเคအားလုံးပဲမင်္ဂလာပါကျွန်တော်တို့မတွေ့ရလဲကြာပြီနေ့ဗီဒီယိုမှာတော့ကျွန်တော်ဘာ tutorial မှလုပ်မှာမဟုတ်ပါဘူးဘာမှလည်းသင်ပေးမှာမဟုတ်ပါဘူး review video တစ်ခုလုပ်မှာပါ review video ဆိုလို့အခုအသစ်ထွက်ထားတဲ့ gear ရဲ့အကြောင်းကို review လုပ်မယ်လို့မထင်ပါနဲ့ကျွန်တော် portrait video တွေရိုက်တဲ့အခါမှာသုံးတဲ့ gimbal လေးအကြောင်းကိုပြောပြပေးပါဆိုပြီးတော့ကျွန်တော် comment မှတ်နာလေးတစ်ခုရှိရပါတော့အဲ့ဒီအတွက်ကျွန်တော်ဒီနေ့မှာတော့ကျွန်တော်သုံးနေတဲ့ဒီ gimbal လေးကိုဒီ gimbal လေးဖြစ်ပါတယ် weebill လို့ခေါ်ပါတယ် weebill စလုံးပေါင်းမှတ်ထားတယ်ဒီဘက်မှာgimbal လေးပါဒါကျွန်တော်ရဲ့ပထမဦးဆုံး gimbal လေးလည်းဖြစ်ပါတယ်ဒါလည်းကျွန်တော်ဗီဒီယိုကြည့်နေတဲ့ဗီဒီယိုထဲမှာ beginner တွေကအများဆုံးပဲဆိုတော့ကျွန်တော် beginner level တော့တုံးခဲ့တဲ့ဒီ gimbal လေးကိုကျွန်တော် review တော့မဟုတ်ပါတော့ကျွန်တော်ရဲ့ဒီ experience တွေကျွန်တော်ဒါလေးကိုတုံးခဲ့တဲ့အကြောင်းလေးတွေကိုပို့ပြီးတော့ပြောပြပေးမှာပါနော်ပြီးတော့ဒီ gimbal လေးကဘယ်လောက်ထိ kilogram တွေခန့်တယ်ဘာ AC ညာ AC တွေပါတယ်သူရဲ့ဒီ specification တွေဘာညာတွေကတော့ကျွန်တော်ပြောမှာမဟုတ်တော့ဘူးအဲ့ဒါတွေကလည်း Google မှာသွားရှာလို့အလွယ်တကူသွားရှာလို့ရတယ်နော်ဒီဗီဒီယိုမှာတော့ခေါင်းစဉ်ကကျွန်တော် review လုပ်ထားပေးမယ်ဒီ gimbal လေးကိုကျွန်တော်သုံးခဲ့တဲ့ကျွန်တော်ရဲ့အတွေ့အကြုံ experience တွေကိုအဓိကပြောပြပေးမှာဖြစ်ပါတယ်သူကအခုလိုပဲဘူးလေးနဲ့လာတယ်ဘူးလေးနဲ့ဆိုတော့ကျွန်တော်ပေါ့ပါကျွန်တော်တည်သွားလို့ရတယ်ပေါ့လဲပေါ့ပါဒီတိုင်းလက်နဲ့ကန်ကြည့်ရတယ်တော်တော်လေးပေါ့တဲ့အထက်မှာပါတယ်ကျွန်တော်ရဲ့ဒုတိယကင်မရာဖြစ်တဲ့ ADD နဲ့ကျွန်တော်ဒါလေးကိုတွဲသုံးဖို့ဆိုပြီးတော့ကျွန်တော်ဝယ်လိုက်တာ ADD လည်းမရှိတော့ဘူးเนาะကျွန်တော်ရောင်းစားပလိုက်အဲ့ဒီတော့ကျွန်တော်သုံးတာ ADD ရဲ့1950စကမားထုတ်တဲ့1950 lens လေးတွေပေါ့နော်အဲ့ဒီနှစ်ခုကျွန်တော်တွဲပြီးတော့သုံးတယ်သူက camera body အလေးကြီးတွေ lens လေးကြီးတွေဆိုရင်သူကတော့မနိုင်ဘူး lens ကိုအဲ့လိုအရှည်ကြီးတွေဆိုရင်သူကမနိုင်ဘူး Canon crop body တွေမှာလည်းသူက18:3က lens နဲ့ကောင်းကောင်းလေးလှုပ်လုပ်တယ်ကျွန်တော်စစ်တီတော့တက်ပြီးရိုက်ကြည့်ဘူးတယ်တိတ်တော့အဆင်မပြေဘူးဒါပေမဲ့တက်လို့ရတယ်သုံးလို့ရတယ်ဒါပေမဲ့တိတ်ပြီးတော့အဆင်မပြေဘူးလို့ခံစားရတယ်အခုပြမယ့်ဗီဒီယိုလေးတွေကတော့ကျွန်တော်ဒီ gimbal လေးကိုအသုံးပြုပြီးတော့ကျွန်တော်ရဲ့ ADD နဲ့ရိုက်ထားတဲ့ဒီ portrait video လေးတွေဖြစ်ပါတယ်ဒီ gimbal ကိုဖြုတ်ပြီးတည်သွားဖို့အတွက် box လေးပါတယ်ပြီးတော့စက်ကူဘူးလေးလည်းပါတယ်သူက box ကြီးပဲဆိုရင်တော့လက်ကင်မပါတဲ့အတွက်ဒီ box ကြီးပဲတည်လို့မရအောင်သူရဲ့စက်ကူဘူးလေးထည့်ပြီးပါတည်သွားလို့အဆင်ပြေတယ်အဲ့အတွက်ကျွန်တော်ကအပြင်လေးပါရေးကျွန်တော်ဒီမျိုးထဲပိုင်းညသွားရမယ်ဆိုရင်သူတို့ကိုကျွန်တော်ဘူးနဲ့မတည်ပြဘူးကျွန်တော်ရဲ့ဒီကင်မရာကြောပွက်အိတ်ထဲပဲကျွန်တော်ထည့်ပြီးတော့တည်သွားပြတယ်ပေါ့နော်နောက်မှဆိုရင်ကင်မရာတအိတ်ဒီဟာဘူးစက်ကူဘူးနဲ့တည်ပြီးတော့ထုတ်ရတဲ့ခါကျရင်ဒီစက်ကူဘူးကြီးကလည်းဘယ်နားမှာထားနေရဘယ်နားထားလို့ထားမှမသိဘူးဗျအဲ့အတွက်ကျွန်တော်တော်တန်ကဒီကျွန်တော်ဒီစက်ကူဘူးကြီးနဲ့ကျွန်တော်မတည်သွားပြဘူးကျွန်တော်ရဲ့အိတ်ထဲပဲကျွန်တော်ထည့်သွားပြတယ်သူ့မှာတခဲနှလုံးထည့်ရတယ်ဘက်ထရီကတော့တော်တော်လေးခံတယ်ကျွန်တော်ဒီမှာကျွန်တော်ဘက်ထရီအပြည့်သွင်းသွားတယ်အပြည့်သွင်းသွားပြီးတော့ကျွန်တော်ပွဲတောင်လျှောက်ရိုက်တယ်ပွဲတစ်ပွဲဆိုရင်အနည်းဆုံး4နာရီ5နာရီ6နာရီလောက်ကြာတဲ့ပွဲတွေရှိတယ်ပေါ့နော်ဘယ်တော့မှကျွန်တော်တခဲကုံသွားလို့ဒီကောင်ကိုကျွန်တော်အားပြန်သွင်းရဆိုတာမျိုးကျွန်တော်မရှိခဲ့ဘူးတောင်လျှောက်ရိုက်တဲ့ပွဲတစ်ခုဆိုရင်တော့မှသူကပွဲပြီးချင်းမှာတော့သူကဘက်ထရီကတစ်ထုံးလောက်ထိကျန်သေးတယ်တော်တော်လေးဘက်ထရီခံတယ်လို့ပြောလို့ရတယ်။ရိုက်ပြီးတဲ့ခါကျရင်တော့ကျွန်တော်ဘက်ထရီကိုဒီထဲမှာဘယ်တော့မှမထားဘူးကျွန်တော်ဖြုတ်ပြီးတော့ကျွန်တော်တိမ့်တယ်။ပြီးတော့ကျွန်တော်အားသွင်းပြီးလိုက်တိုင်းဖြုတ်ပြီးထားတယ်။ကျွန်တော်သုံးမှတာကျွန်တော်ဘက်ထရီကိုဒီပါထည့်ပြီးတော့ကျွန်တော်သုံးတာဖြစ်ပါတယ်။ပြီးတော့သူ့ရဲ့ charger USB Type C နဲ့ဖြစ်တဲ့အတွက်ကျွန်တော်တို့emergency အနေနဲ့ကျွန်တော် power bank တွေပိုင်းနဲ့ပါအားသွင်းလို့ရတယ်။အဲ့ဒီကွာတော်တော်လေးအဆင်ပြေ။ရိုက်ကူးတဲ့အပိုင်းတွေမှာတော့သူက gimbal function တွေအကုန်လုံးပါတယ်ကျွန်တော် pan တေးပြီးတော့360ကျွန်တော် follow မှုပြီးတော့ FVM မှုတွေကျွန်တော် free မှုတွေသူကအကုန်ပါတယ်ပြီးတော့သူ့ရဲ့ amp တစ်ခုချင်းစီမှာသူက lock တွေပါတဲ့အတွက်ကျွန်တော်ဘေးလန့်ချင်တဲ့အခါမှာတော်တော်လေးကိုအဆင်ပြေတယ်ပြီးတော့သူကဖုန်းနဲ့လည်းချိတ်သုံးလို့ရတယ်ဒါပေမဲ့ကျွန်တော်ကတော့ဖုန်းနဲ့ချိတ်ပြီးတော့ကျွန်တော်မသုံးပြတာများတယ်ပေါ့နော်ဘယ်လိုမျိုးတက်ရမလဲဘယ်လိုမျိုးဘေးလန့်ချင်ရမယ်ဘယ်လိုမျိုးရိုက်ရမယ်ဆိုတာတွေကတော့ကျွန်တော် YouTube မှာပဲကျွန်တော် VBS tutorial ဆိုပြီးရိုက်ချကြည့်လိုက်ရင်အများကြီးထွက်လာပါလိမ့်မယ်အဲ့ဗီဒီယိုတွေတွားကြည့်လို့ရပါတယ်ဒီဗီဒီယိုကတော့ကျွန်တော်ရဲ့အတွေ့အကြုံနဲ့ကျွန်တော်ရဲ့ experience ကို share လုပ်ပေးတဲ့ဗီဒီယိုသက်သက်တာဖြစ်ပါတယ်